မင်္ဂလာပါရှင်နိုဝင်ဘာလ26ရက်စနေနေ့အတွက်ရှရန်ကုန်ရဲ့နှလုံးရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစားတင်ပြပေးမှာကတော့ရွှေဆိုင်လိုင်စင်သစ်လျှောက်ထားသူတရားကြော်ရှိတဲ့သတင်းဖြစ်ပါတယ်။အခုနှစ်တွင်ရန်ကုန်တိုင်းဒေသကြီးမှာရွှေဆိုင်လိုင်စင်သစ်လျှောက်ထားသူတရားကြော်ရှိတယ်လို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်း YGE ဥက္ကဋ္ဌဦးမျိုးမြင့်ကပြောကြားကြောင်းသိရပါတယ်။ရွှေကုန်သည်နဲ့ရွှေဆိုင်ပန်ရှင်တွေအနေနဲ့လုပ်ငန်းလိုင်စင်သစ်လျှောက်ထားတာတက်တန်းတိုးလိုင်စင်လျှောက်ထားတာရွှေတုံးရွှေခွဲလိုင်စင်လျှောက်ထားရာတို့မှာလုပ်ငန်းအကြီးအလက်အသေးအမျိုးအစားခွဲခြားဖော်ပြပြီးရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းကိုတင်ပြလျှောက်ထားပြီးထောက်ခံချက်ရယူရမှာဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာတော့ရွှေဆိုင်ဖွင့်လှစ်ဖို့လိုင်စင်အသစ်လျှောက်ထားသူဟာအယောက်တရာကျော်ရှိနေပြီဖြစ်တယ်လို့လည်းဦးမျိုးမြင့်ကပြောပါတယ်။ဒါ့အပြင်နှစ်စဉ်ဒီဇင်ဘာလကုန်မှာတက်တန်းကုန်ဆုံးပြီးလာမယ့်နှစ်အတွက်ရွှေလုပ်ငန်းလိုင်စင်တက်တန်းတိုးတာကိုလည်းကြိုတင်ဆောင်ရွက်နေပြီဖြစ်တယ်လို့ဆိုပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာတော့ရွှေဆိုင်လုပ်ငန်း1000ကျော်ရှိပြီးဆိုင်အားလုံးနီးပါးလိုင်စင်တွေရှိတယ်လို့လည်းသိရပါပါရှင်။ထပ်မံတင်ပြပေးမယ့်သတင်းကတော့ထိုင်းရောက်မြန်မာလုပ်သားများအားစီမံချက်ဖြင့်နိုင်ငံကူးလက်မှတ်အသစ်ထုတ်ပေးတဲ့သတင်းဖြစ်ပါတယ်။ထိုင်းနိုင်ငံဆိုင်ရာမြန်မာတန်ယုံဘန်ကောက်မြို့မှထိုင်းနိုင်ငံရှိစက်ယုံအလုပ်ယုံများမှာအလုပ်လုပ်ကိုင်နေတဲ့မြန်မာနိုင်ငံသားများနဲ့ MOU ကိုယ်စားလှယ်များကိုနိုင်ငံကူးလက်မှတ်အသစ်ထုတ်ပေးခြင်းအားတက်တန်းကုန် PJ စာအုပ်ကိုင်ဆောင်ထားသူများအတွက်ဒီဇင်ဘာ1ရက်မှာ30ရက်ထိစီမံချက်ဖြင့်ပြုလုပ်ပေးသွားမှာဖြစ်ကြောင်းနိုဝင်ဘာ24ရက်ကအသိပေးခဲ့တယ်လို့သိရပါဗျ။2015ခုနှစ်2016ခုနှစ်နဲ့2019ခုနှစ်တို့တွင်ပြုလုပ်ထားတဲ့မြန်မာနိုင်ငံကူးလက်မှတ်များဖြင့်ထိုင်းနိုင်ငံသို့ရောက်ရှိနေတဲ့မြန်မာရွှေပြောင်းအလုပ်သမားများဟာ COVID-19 ရောဂါကာလမှာမြန်မာနိုင်ငံသို့ပြန်ပြီးနိုင်ငံကူးလက်မှတ်တက်တန်းတိုးရန်အခက်အခဲများရှိနေခဲ့ပါဗျ။ဒါကြောင့်မြန်မာတန်ယုံဘန်ကောက်မြို့တွင်နိုင်ငံကူးလက်မှတ်အသစ်ထုတ်ပေးခြင်းအားတက်တန်းကုန် PJ စာအုပ်ကိုင်ဆောင်ထားသူများအတွက်ဒီဇင်ဘာ1ရက်မှ31ရက်ထိစီမံချက်ဖြင့်ပြုလုပ်ပေးသွားမှာဖြစ်ပါတယ်။ထိုင်းနိုင်ငံရှိစက်ယုံအလုပ်ယုံများနဲ့ပြည်ပလုပ်ငန်းခွင်များတွင်2020ပြည့်နှစ်နဲ့2021ခုနှစ်နိုင်ငံကူးလက်မှတ်တက်တန်းကုန်နေတဲ့မြန်မာရွှေပြောင်းအလုပ်သမားဦးရေ2000ခန့်ကျန်ရှိနေတယ်လို့မြန်မာတန်ယုံဘန်ကောက်မြို့ကထုတ်ပြန်ခဲ့ပါတယ်။ဒါကြောင့်စက်ယုံအလုပ်ယုံ MOU ကိုယ်စားလှယ်များအနေဖြင့်2020ပြည့်နှစ်နဲ့2021ခုနှစ်တက်တန်းကုန်သူများအားရွေးထုတ်စည်းရင်ပြုစုပြီးမြန်မာတန်ရုံရဲ့ကောင်စစ်ဌာနဥမျိုးစော်တောင်ဒေါခေမာလာဝင်းတို့ထံတို့နိုဝင်ဘာ30ရက်နောက်ဆုံးထားကသက်မှတ်ပုံစံလူစည်းနဲ့တူတင်ပြရမယ်လို့အသိပေးခဲ့ကြောင်းသိရပါပါရှင်။ဆက်လက်တင်ပြပေးမှာကတော့လှိုင်သာယာမြို့နယ်ရွှေလင်းမန်းစက်မှုဆောင်မှာနိုဝင်ဘာလအတွင်းယာယီပိတ်တဲ့ဆက်ယုံနှယုံရှိတဲ့တဲ့တင်ဖြစ်ပါတယ်။လှိုင်သာယာမြို့နယ်ရွှေလင်းမန်းစက်မှုဆောင်တွင်နိုဝင်ဘာလအတွင်းယာယီပိတ်ခဲ့တဲ့ဆက်ယုံနှယုံရှိပြီးအလုတ်သမား900ကျော်အလုတ်လက်မဲ့ဖြစ်ခဲ့တယ်လို့နိုဝင်ဘာ25ရက်တွင်၎င်းစက်မှုဇုံကော်မတီမှတာဝန်ရှိသူတို့ရဲ့ပြောကြားချက်အရသိရပါဗျ။နိုဝင်ဘာလအတွင်းရွှေလင်းမန်းစက်မှုဇုံတွင်ယာယီပိတ်တဲ့ဆက်ယုံနှယုံရှိကအထည်ချုပ်ဆက်ယုံမှကုန်ကျန်းမရရှိခြင်းကြောင့်ဖြစ်ပြီးဖက်နက်အောက်ခံဆိုးပြားဆက်ယုံမှနိုင်ငံခြားအော်ဒါမရရှိခြင်းကြောင့်ဖြစ်ကြောင်းအထည်ချုပ်ဆက်ယုံတွင်အလုတ်သမား200ခန့်ရှိပြီးဖက်နက်အောက်ခံဆိုးပြားဆက်ယုံတွင်အလုတ်သမား300ခန့်ရှိကြောင်း၎င်းတာဝန်ရှိသူကပြောကြားခဲ့တယ်လို့သိရပါဗျ။ဆက်လက်ပြီးစက်မှုဇုံတွင်ကုန်ထုတ်လုပ်မှုအနေဖြင့်ကြာဆင်းတဲ့ဆက်ယုံများရှိတဲ့ကဲ့သို့ကုန်ထုတ်လုပ်မှုမြင့်တက်တဲ့ဆက်ယုံများလည်းရှိတဲ့အတွက်ကုန်ထုတ်လုပ်မှုမှာခြုံကြည့်ရင်ပုံမှန်တိုင်းဖြစ်ကြောင်းလည်း၎င်းကပြောလို့ဆိုပါရယ်အဆိုပါယာယီပိတ်သိမ်းလိုက်တဲ့အထည်ချုပ်ဆက်ယုံဖွင့်လှစ်သည်မှာ2လခန့်သာရှိပြီးဖက်နက်အောက်ခံဆိုးပြားလုပ်တဲ့ဆက်ယုံဖွင့်လှစ်သည်မှာ9နှစ်ခန့်ရှိပြီဖြစ်ကြောင်းသိရပါရယ်နောက်ထပ်တင်ပြပေးမယ့်သတင်းကတော့အိန္ဒိယနိုင်ငံမှာမြန်မာနိုင်ငံပြည်ရန်အခက်အခဲရှိနေသူ43ဦးအားတရားကူဆရာတော်ကြီးကပြန်လည်ခေါ်ဆောင်ပေးခဲ့တဲ့သတင်းဖြစ်ပါတယ်။အိန္ဒိယနိုင်ငံမှာဖမ်းဆီးခံရပြီးပြန်လည်လွတ်မြောက်လာတဲ့မြန်မာနိုင်ငံသား43ဦးဟာမြန်မာနိုင်ငံပြည်ရန်အခက်အခဲဖြစ်နေရကြောင်းတရားကူဆရာတော်ကြီးကလယင်းစိတ်ပေလူကပြန်လည်ခေါ်ဆောင်ပေးခဲ့ကြောင်းသိရပါတယ်။အဆိုပါမြန်မာနိုင်ငံသား43ဦးဟာအိန္ဒိယနယ်နိမိတ်ပင်လယ်ပြင်မှာနေထိုင်ပြီးငါးဖမ်းခဲ့ရကြောင်းအိန္ဒိယနိုင်ငံတာဝန်ရှိသူများရဲ့ဖမ်းဆီးခြင်းခံခဲ့ရခြင်းဖြစ်ကြောင်းလည်းသိရပါတယ်။အဲ့လိုဖမ်းဆီးခံခဲ့ရပြီးနောက်အိန္ဒိယနိုင်ငံရှိအကျဉ်းထောင်အတွင်းမှာထောင်နဲ့လေးနှစ်ကြာကြာကြာခံခဲ့ရပြီးနောက်ပြန်လည်လွတ်မြောက်လာခဲ့ကြရာ ARV တိုင်းလာပုတ္တာမြို့နယ်နဲ့ရခိုင်ပြည်နယ်ခွားမြို့နယ်တို့တွင်နေထိုင်သူမြန်မာနိုင်ငံသား43ဦးဟာမြန်မာနိုင်ငံပြန်ရန်ခက်ခဲများဖြစ်ပေါ်နေကြောင်းတီကူဆရာတော်ကြီးမှကြားသိခဲ့ရာကြောင်းနိုဝင်ဘာ24ရက်တွင်လေရင်စိတ်ပေး၍ပြန်လည်ခေါ်ဆောင်ပေးခဲ့ကြောင်းသိရပါသည်ဒါပြင်ရန်ကုန်လေစိတ်တို့ရောက်ရှိလာတဲ့မြန်မာနိုင်ငံသား43ဦးအား၎င်းတို့ရဲ့နေရများသို့ပြန်နိုင်ရန်ဆရာတော်ကြီးရဲ့ညွှန်ကြားချက်ဖြင့်ကြိုဆိုကာလမ်းစဉ်များကိုထပ်မံပေးလူခဲ့ကြောင်းသိရပါပါရှင်။နောက်ဆုံးတင်ပြပေးမယ့်သတင်းကတော့လှိုင်မြို့နယ်မှာမီးလောင်မှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။နိုဝင်ဘာ25ရက်ည8နာရီမိနစ်30ကလှိုင်မြို့မှာရေစကန်ရဲ့တောင်ပိုင်းတမိုင်ကန်ကွာလှိုင်မြို့မိုးအိမ်ယာမာတလီလန်းဆက်ရက်ွက်တွင်မီးလောင်မှုဖြစ်ပွားကြောင်းသတင်းရလှိုင်မြို့နယ်မိသက်ဦးစီးဌာနမှ
ဦးဟိန်လင်းထက်ဦး၊အရံမီးသက်တပ်ဖွဲ့ဝင်၁၀ဦး၊မီးသက်ရင်၃စီး၊ရေသက်ရင်၂စီး၊အုပ်ချုပ်မှုရင်၁စီးတို့ဖြင့်ရောက်ရှိမီးငြိမ်းတပ်ခဲ့ရာ၈နာရီမိနစ်၄၀တွင်မီးထိန်နိုင်ခဲ့ပြီး၈နာရီ၄၂မိနစ်တွင်မီးငြိမ်းကြောင်းသိရပါသည်။လှမ်းမြစ်မိုးအိမ်ယာမာတလီလန်တိုင်မန်၂၀ငါးလော်အခန်းအမှတ်၁၈နေထိုင်သူဦးရဲတီဟာမင်းရဲ့နေအိမ်တိုက်ခန်းတွင်အဲကွန်အပူလွန်ကဲရာမှမီးလောင်မှုဖြစ်ပွားပြီးမီးလောင်မှုကြောင့်အဲကွန်အင်ဂျိုယူနစ်တစ်လုံးမီးလောင်ပျက်စီးခဲ့ကတပ်မိုးဝင်၅၀၀၀ကျပ်ခန့်ဆုံးရှုံးခဲ့ပြီးလူထိခိုက်ဒဏ်ရာရရှိမှုမရှိကြောင်းသတင်းရရှိပါရရှင်။ဒီသတင်းကိုတော့ကြော်ရဲအောင်ကပြပို့ထားတာပဲဖြစ်ပါတယ်။